အခုကျောင်းဖွင့်ရင်ဂရိတ်2တက်ပါမယ်တဲ့။အင်ချက်လက်ရကုန်မှာနှစ်သက်တက်ကြတဲ့ပရိသတ်တွေအတွက်ပတ်စင်တင်ဆက်ပေးနေကြ။အင်ချက်လက်ရစီစဉ်လေးအတွက်ဒီတစ်ပတ်တင်ဆက်ပေးသွားမယ်ဟင်လျာတော့ကင်းမွန်တုတ်တုံနီးပါ။ကင်းမွန်တုတ်တုံနီးကိုတော့ရန်ကုန်မြို့ကသမီးလေး1တုံဒရာကပေးပို့လာတာဖြစ်ပါတယ်။သမီးလေး1တုံဒရာကအသက် 12နှစ်ရှိပါပြီ။အခုကျောင်းဖွင့်ရင်ဂရိတ်2တက်ပါမယ်တဲ့။တချင်းဆိုတာကတာပကြီးဆွဲတာတွေကိုဝါသနာပါပါတယ်တဲ့။ကြီးလာရင်တော့အောင်မြင်တဲ့အနုပညာရှင်မင်းသမီးတယောက်ဖြစ်ချင်တယ်လို့ပြောပါတယ်။မူကြိုအရွယ်လေးတွေကဆင်မကြောက်တတ်ပါဘူးတဲ့။နှစ်တိုင်းကျောင်းကပွဲတွေမှာပါဝင်ကပြဖျော်ဖြေခဲ့ပါတယ်။ကိုရီးယားတချင်းနေနဲ့အမြဲကနေရတာကိုသဘောကျတယ်လို့လည်းသူမရဲ့မိမေကပြောပါတယ်။ဒီတော့သမီး
要不再给我呢，我这都没办法开吧，没事。 天气的太阳没事，娘娘的中太阳没事，下雨太阳没事，咱们梦里的太阳没事。 睡觉吃饱没事？那睡觉吃饱没事？我说你刚才三回吧，吃饱没事？ 都被老婆天天开玩笑。我说的呢，他妹妹怎么这么多的哑巴微信？ 亲亲，啥啥，金毛豆豆泥里个，这啥贝克拉贝皮巴嘞？金毛豆豆泥里个，贝波拉开嘞，他们嘞一动突然嘞，米达苏过来，突然结束电视巴嘞。啊，可能有位个也印象来压力里个，这season这贝波真的是老些呢。你是嘛 TV 街、Facebook page 也message 个你的先，啥都送咱们了，贝波内马嘞，六角家人嘞，这礼拜也season里个你弄出来巴嘞先。